ဗုဒ္ဓံတရဏံဂစ္ဆာမိတမန္တရဏံဂစ္ဆာမိတံဂန္ဓရဏံဂစ္ဆာမိဒုတိယံမိဗုဒ္ဓံတရဏံဂစ္ဆာမိဒုတိယံမိတမန္တရဏံဂစ္ဆာမိဒုတိယံမိတံဂန္ဓရဏံဂစ္ဆာမိ Tadiyambi Buddha Dhranangisami, Tadiyambi Dhamman Dhranangisami, Tadiyambi Thangan Dhranangisami. Dhranagamanam Pripondam. သောဉာဏ်စွာသတ္တဝါချမ်းသာကိုယ်စိတ်မြဲပါစေသတ္တဝါဥပယံပိကင်းစင်ဝေယင်းရကြပါစေသတ္တဝါတို့ကြောင့်တွင်မှာတို့အိမ်တွင်မှာတို့ခြံတွင်မှာတို့လုံငန်းတွင်မှာတို့မြို့ရွာတွင်မှာ ໂຕໄນກັນດ້ວຍມາຍາຕະຕາຍາດີວາຊັ້ນຕະກູໃສ່ເຈບາຊີຜູ້ເບຍັນເພິກິນເສວີຍິນຍີຈະບາຊີຕັດຕະວະມັນຕະຍິຕະຍາຕິຊັ້ນມີຕາຍາຊິບາຊີ သတ္တဝါခန္တေတရားကိဉ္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 
ဒီနေ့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 ဒ
ဒီနေ့သာသနာတော်နေ့2569ခုနှစ်ကိုယ်စားတက္ကသိုလ်2365ခုနှစ်တပူတွဲလာပြီကျော်23ရက်ခရစ်နှစ်2024ခုနှစ်မတ်လ16ရက်အောက်ကြနေ့ညယောက်တိုင်းဒေသကြီးလက်ကူမြို့နယ်ညလန်9မိုင်6ဝါလောပါရှိတဲ့ရတနာအောင်ဒီကျောင်းလိုက်တွင်မှာ
ဒီနေ့ညဓမ္မဒါနတရားမျိုးပဒဒါနယနေ့ပဲလူဖြစ်ဖြစ်ဇနုပါတရားများဟောပြခြင်းလည်းဆိုရင်ပြဇောပြသက္ကတာဝကအယုံပါဠိတော်ကောတလတယုံမှာရှိတယ်ကလျာဏမိတ္တသုံးဆိုပြီးတော့ပြန်ရှင်းဟောထားတာရှိတယ်အဲ့ဒီသုတ်တံကိုကလျာဏမိတ္တဆိုမိကောင်းဆွေကောင်းတို့အဓိပ္ပာယ်ရပါဗျာမိကောင်းဆွေကောင်းရှိပါစေ ဒီလိုကောင်းစီပြည့်ပြည့်ပြီးတော့တရားနာကြရအောင်နော်ကလျာဏမိတ္တသုံးမဟုတ်ပိတ်ကောင်းစီကောင်းရှိပါစေတရားဟောကြားနာကြရအောင်ဒီတရားမဟုတ်ပြီတရားပိုင်ရှင်ဖြစ်တဲ့ပြဆိုပြန်ရှင်တဲ့လူနတ်တော်နာနာပါရှိကိုကြရအောင်အလုံးလည်းဖြစ်ချင်းစုဘုဒ္ဓကုံတော်မင်္ဂမျိုးဘုဇောမြတ်တို့ရှိခိုးပါ၏ဗျာ ဓမ္မကုံတော်မင်္ဂမျိုးဥဇုံမြတ်တို့ရှိခိုးပါ၏ဗျာတန်ခါကုံတော်မင္ဃမျိုးဥဇုံမြတ်တို့ရှိခိုးပါ၏ဗျာဘိဗကုံတော်မင္ဃမျိုးဥဇုံမြတ်တို့ရှိခိုးပါ၏ဗျာ ဆရာကောင်းတော်မင်္ဂမျိုးဥဇုံမြတ်တို့ရှိခိုးပါ၏ဗျာသာရဝနလုံးပြောင်းသရောကောင်းအပေါင်းတို့သာရဝတ္တရဏနေကြပါလေညာတက္ကရမအပေါင်းသရောကောင်းတို့ဒုံမီတရားချင်းစေကောင်းဝိညာဉ်ပါလေဆိုတဲ့သင်္ဒရာဇင်ပရိသတ်အပေါင်းတို့သည် ပင်စအနန္တဂုဏံဘုရားကုံတရားကုံတက္ကဂုံတိမိဂုံဖာကုံဆရာသခင်ကျေးဇူးရှင်တို့ဤကျေးဇူးတော်အစုံကုံတော်အနန္တတေကိုဩတ္တဇာတိစေနေတိုင်းညစဉ္ညတိုင်းဤအိတ်တော်လေတဒုရိတလည်း ယုတိသောရှိခိုးလိုက်ကြကုန်ရာတည်းအလုံးစံတဲ့ဒီအဖို့ကိနေထိုင်ပြီးတော့တရားနာကြရအောင်ကလျာဏမိတ္တသုံးသုံးဖို့မိကောင်းဆွေကောင်းရှိပါစေပါရှိပါစေတဲ့မိကောင်းဆွေကောင်းတော့လူတိုင်းမှာလိုအပ်တယ်နော်တို့ရမိကောင်းဆွေကောင်းရှာဖွေဖို့ တို့အတဲမိကောင်းဆွေကောင်းရှိဖို့လဲလိုအပ်တယ်တခါတခါကျတော့ဘယ်သူမဆိုမိကောင်းဆွေကောင်းဘလို့ကြည့်လို့လည်းကြည့်နော်ကြည့်နေနော်ကိုယ်ကမိကောင်းဆွေကောင်းလိုချင်တာကိုယ်ကမိကောင်းဆွေကောင်းမှရှိတဲ့ရှိထိုက်တဲ့ဂုံအီသွေးတွေကိုယ်မှမရှိဘူးဆိုရင်ကိုယ်စီကိုမိကောင်းဆွေကောင်းနေရလာပါမလားကိုယ်ကစိတ်ရင်းရလဲမကောင်းစေတနာလဲဆိုးတယ်မေတ္တာလဲမထားဘူးနော် ကိုယ်ကမိကောင်းဆွေကောင်းမှရှိတဲ့ရှိတဲ့စိတ်တက်မိကောင်းဆွေကောင်းမှရှိတဲ့ရှိတဲ့အရေးတွေကိုယ်မှာဘာမှမရှိပဲနဲ့ကိုယ်ထံကိုကြတော့မိကောင်းဆွေကောင်းတွေပဲယူပြီးတော့လာစေခြင်းနဲ့ဆိုလို့ရှိရင်ဖြစ်နိုင်ပါမလားဖြစ်နိုင်ပါမလားကိုယ်စီကိုမိကောင်းဆွေကောင်းလာစေခြင်းနဲ့ဆိုရင်ကိုယ်ကလည်းမိကောင်းဆွေကောင်းဖြစ်နိုင်တဲ့မြတ်ဖြစ်သားမှာကိုယ်စီကိုကောင်းတဲ့သူကလာမှာပေါ့နော် ကိုယ်ကမိကောင်းဆွေကောင်းမှရှိတဲ့ရှိတဲ့စိတ်စေတနာကောင်းလေးထားမယ်။နော်။စိတ်စေတနာကောင်းလေးထားမယ်။မေတ္တာလေးထားပြီးတော့ကိုယ်တကယ်ချင်းအပေါင်းအသင်းနေစသည်သူတို့အပေါ်မှာဆက်ဆံမယ်ဆိုရင်ကိုယ်စီကိုမိကောင်းဆွေကောင်းလို့ရောက်လာ။ဆိုတော့ကိုယ်စီကိုမိကောင်းဆွေကောင်းရှိလောင်ဘယ်လိုလုပ်မလဲဆိုရင်အကောင်းဆုံးနည်းလမ်းကတော့ကိုယ်ကိုယ်တိုင်ကမိကောင်းဆွေကောင်းပီတာအောင် မေတ္တာစေတနာနဲ့ဆက်ဆံဖို့လိုတယ်။မိကောင်းဆွေကောင်းမှရှိတဲ့ရှိတဲ့စိတ်ဓာတ်အရေးတွေကိုယ်စီမှာရှိဖို့လိုတယ်။ကိုယ်ကိုယ်တိုင်ကမိကောင်းဆွေကောင်းတို့ရဲ့စိတ်ဓာတ်အရေးတွေတွေရှိထားမှာကိုယ်စီကိုလည်းကောင်းတဲ့မိကောင်းဆွေကောင်းတွေရလာပြီးတော့ပေါင်းတယ်။ကိုယ်တော့မကောင်းစိတ်ကလည်းမကောင်းစေတနာလည်းဆိုးတယ်နော်။မေတ္တာနဲ့ပြောဆိုတဲ့စကားတွေဒါတွေလည်းဘာမှမရှိဘူးဆိုရင်ကိုယ်စ
တ
ီလိုတွေးနေမဲ့အစားခုမှရှိနေတဲ့စိတ်တဲ့အည်တွေးလေးတွေပြန်လိုက်ရတယ်။ဒါမကောင်းတဲ့စိတ်တဲ့အည်တွေးပေါ့။ရည်တွေးရလည်းကောင်းတာနဲ့မှအည်တွေးမဟုတ်ဘူးလေ။မကောင်းတဲ့အည်တွေးလည်းချုပ်မကောင်းတဲ့နေရာချုံးနေတာရှိတာပေါ့။မကောင်းတဲ့နေရာမှာရွေးတော်နေတာရှိတယ်လေ။ချုပ်ကောင်းတဲ့နေရာလေးမှာတော်နေတာရှိတာပေါ့။ဆိုတော့ကိုယ်စီကိုမကောင်းစီကောင်းပြီးရှိလောင်ဘယ်လိုလုပ်လဲဆိုရင်ကိုနိုင်ကနော်မကောင်းစီကောင်းဖြစ်တာကိုတော်တယ်နော်ကိုယ်ကိုယ်နိုင်ကမိကောင်းစေကောင်းဖြစ်သားမင်းကိုယ်ကိုယ်နိုင်ကစေကောင်းရှိမင်းမေတ္တာစေတနာနဲ့ဆက်ဆံပေါင်းသင်းမင်းဆိုရင်ကိုယ်စီကိုမိကောင်းစေကောင်းလာပါမယ်နော်ကိုယ်စီမှာမိကောင်းစေကောင်းလေးရှိပါအထီးကတော့မိကောင်းစေကောင်းရှိအောင်ဘသူနဲ့ပေါင်းအောင်ပါလဲဆိုကိုယ်စီကောင်းလေးနဲ့ပေါင်းအောင်ဘသူနဲ့ပေါင်းအောင်ပါလဲစေကောင်းလေးနဲ့ပေါင်းရင်ကိုယ့်ရဲ့စေကောင်းခြင်းဟူသောမိကောင်းနဲ့သာပေါင်းထားတကယ်ချင်းကောင်းတွေရောက်လာလိမ့်မယ်မိတ်ဆွေကောင်းတွေရောက်လာလိမ့်မယ်အဖို့တဟဲကောင်းတွေရောက်လာလိမ့်မယ်ပစ္စုပန်အတွက်ကောင်းကျိုးပြီးတဲ့မိကောင်းဆွေကောင်းတွေရောက်လာမယ်နောက်တမလို့ကောင်းကျိုးပြီးတဲ့မိကောင်းဆွေကောင်းတွေကိုစီကိုရောက်လာမယ်နော်လောကီချမ်းသာအတွက်မိကောင်းဆွေကောင်းတွေရောက်လာမယ်လောကုတ္တရာတရားမျိုးတည်တူတည်ရတဲ့အဆင့်အထိဒီလိုဖြစ်စေတဲ့မိကောင်းဆွေကောင်းတွေကိုထအောင်လို့ရောက်လာအဲ့လိုရောက်ဖို့အတွက်ဘသူနဲ့ပေါင်းအောင်ပါလဲဆိုရင်ကိုယ့်ရဲ့စည်ရင်းကောင်းလေးနဲ့ပဲကိုယ်အရင်ပေါင်းထားတာအဲ့ဆိုရင်ကောင်းတဲ့သူတွေအဲ့လိုရောက်ရအောင်နော်စင်ရမကောင်းလို့ဆိုရင်ကိုယ့်စီကိုကောင်းတဲ့သူတွေရောက်လာပါမလားရောက်မလာနိုင်ဘူးเนาะတော်စင်တို့ကလျာဏမေတ္တာတုတ်ရဲ့ပြောခြင်းနဲ့အချက်ပါလာတာပါပဲเนาะသူကလျာဏမေတ္တာတုတ်ဆက်ဆော်ပြန်ဟောထားတာသာဂရဝေဒတန်ယုတ်မှာကောသလတန်ယုတ်သာဂရဝေဒတန်ယုတ်ပါဠိတော်ကောသလတန်ယုတ်ဒုတိယဝက်ကလျာဏမေတ္တာတုတ်မူရင်းဘုရားရှင်ဟောတဲ့အတိုင်းတို့တွေဟောနာကြည်ညိုကြရအောင်ဧကံသမယံဘဂဝါသံဝတိယံဝိရတိဇေတဝနေအနာတပိဋိကံသာအာရမိအလုံးကြဟုတဲ့တည်းမြတ်စွာဘုရားသာဝတိစေတော်ကြောင့်တရင်သုံးတယ်ပေါ့အဲ့လိုတရင်သုံးနေလို့ကောသလမြတ်ဘုရားကြောင့်ရောက်လာပြီးတော့ဧကမန္တန်တိဋ္ဌိနောကောရာဇပတိနေတိကောသလောဘဂဝန္တံဣဒ္ဓတောသံကောသလပိဋိကမြတ်စွာဘုရားရှင်ကိုရောမြတ်သောတိပိစေတော်ကြောင့်တော်မှာတရင်သုံးနေတဲ့အခိုင်အကြောင်းရောက်လာပြီးတော့ဤကမန္တန်တိတိလျောက်ပိုင်းကောင်းမြတ်တဲ့အရာမှာဤတိန်တော်ထိုင်နေဤကမန္တန်တိတိလျောက်ပိုင်းကောင်းမြတ်သောအရာမှာဤတိန်တော်ခေါ်ထိုင်နေပြီတဲ့ရာဇာပတိနေတိကောသလပတိနေတိကောသလပိဋိကဘဂဝန္တံမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုဤတံဝဇဏဤသောသောစကားကိုဩဇာသူလျှောက်တယ်ကိုယ်တော်ဗိကဘုရားလျှောက်တော့ဘယ်လိုလျှောက်လဲဆိုရင်ဣဒံမရှင်ပန်တိရဟောကတသပရိသန္တိနတဧဝံစေတသောပရိဝိတကောဥဒ္ဓပါတိတက္ကတော်ဘဂဝတ္တဓမ္မောသောသကလျာဏမိတ္တသကလျာဏသဟယတကလျာဏသံပဝကတဗဏိဘဂဝုရောကြီးတော်ကိုယ်တော်မြတ်စွာဘုရားဘုရားတပည့်တော်ဒီလိုတွေးပြီးတယ်ဘုရားဣဒဤလောကမှာဣဒရှင်မြတ်တပည့်တော်ဟာတယောက်တည်းရောကတ္တသိဉ္စီဤကျတဲ့နေရာမှာထိုင်ပြီးတော့တယောက်တည်းတဲ့တပည့်တော်ဒီလိုတွေးတယ်ဗျာတဲ့ဘဂဝတ္တမြတ်စွာဘုရားရှင်ကိုရောမြတ်ဟာယောဓမ္မောအကျင့်တရားကိုသက်ခါတော်ဟောတော်မူလေသောစဓမ္မောထိုတရားကိုကလျာဏမိတ်တ္တကောင်းသောအစဉ်ကမှုရှိသောသူအားသာကလျာဏသဟယတကောင်းသောအဖို့ရှိသောသူအားသာကလျာဏတပဝံကတသူတော်ကောင်းတို့နဲ့ညွတ်သောစိတ်ရှိသောသူအားသာသက်ခါတော်ကောင်းစွာဟောကြားတော်မူတဲ့ပါပမိတ်တ္တမကောင်းသောအဆွေခင်မရှိသောသူအားနောအခါတော်ဟောကြားတော်မူအပ်မမူအပ်ဘုရားရှင်ဟောတဲ့တရားဟာမိကောင်းစိတ်ကောင်းစိတ်ကောင်းနှလုံးကောင်းရှိတဲ့သူအတွက်သာကောင်းစွာဟောတဲ့တရားမျိုးဖြစ်တယ်တဲ့စိတ်ကောင်းနှလုံးကောင်းမရှိတဲ့သူအတွက်ကြတော့ကောင်းစွာဟောပေမဲ့သူအတွက်ကောင်းစွာဟောတယ်လို့မမြည်ဘူးတပည့်ရတော့ကောင်းမဟုတ်တာလူမိုက်တတိဆန်နိဗ္ဗာန်စကားအလွန်ခါဤလူမိုက်တို့တတိဆန်ဆိုသူတို့ကောင်းတရားတွေသူတို့ကောင်းစကားတွေနိဗ္ဗာန်နဲ့ပတ်သက်တဲ့စကားတွေတွားပြောကြည့်ပါဦးနာခါတာဘာလို့လာပြောမှမသိဒါမျိုးဖြစ်မယ်နော်လူမိုက်တတိဆန်နိဗ္ဗာန်စကားအလွန်ခါဤပါပမိတ်တ္တမကောင်းသောဆွေခင်မရှိသောသူဟာနောအခါတော့ဟောကြတော်မူမမူအပ်ပပပပသာယတံမကောင်းသောဆွေခင်မမကောင်းသောအဖို့ရှိသူဟာနောအခါတော်ကောင်းစွာဟောကြားတော်မူအပ်ပပဓမ္မဝကသတ္တသူယုတ်တို့၌ကောင်းသောအဖို့ရှိသူသူယုတ်မာဒီအတွက်ကောင်းစွာဟောတယ်လို့ညီတော်ဘုရားရှင်ကောင်းတာဟောတာ
တမန်သူတို့ညီကြတော့စိတ်ကောင်းနှလုံးကောင်းမရှိတဲ့အတွက်တောင်းမခံယူခြင်းဘူးပေါ့သူဒီလိုတွေးမိတယ်တဲ့ဒီလိုတွေးမိတာကိုမြတ်စွာဘုရားကသူကရှောက်တော့ဟိုပါဠိလိုတားပြီးတော့မြန်မာလိုပဲသူပြောအောင်မြတ်စွာဘုရားသာဝတိစေတော်အကြောင်းတရင်သုံးသာဝတိစေတော်အကြောင်းတရင်သုံးဒီလိုကောသလမင်းကြီးကပတိနတိကောသလမင်းကြီးကမြတ်စွာဘုရားရှင်ကရောက်လာပြီးတော့မြတ်စွာဘုရားကိုရှောက်တယ်ရှင်ဗျာစိတ်ငြိမ့်တဲ့အရာချင်းကန်ပြီးတော့တယောက်တည်းတပြည့်တော်ဒီလိုစိတ်အကြံစီဖြစ်တယ်ဗျာတဲ့ဘယ်လိုဖြစ်လဲဆိုရင်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကတရားကိုကောင်းဆောင်ဟောထားတယ်ကောင်းဆောင်ဟောထားတဲ့အဲ့ဒီတရားဟာကောင်းသောအစွေခင်မှုရှိသူအားသာဖြစ်တယ်ကောင်းသောအပေါင်းအဖော်ရှိသူအားသာဖြစ်တယ်သူတို့ကောင်းလို့နဲ့ညွတ်သောစိတ်ရှိသူအားသာဖြစ်တယ်ရုပ်မှန်သောအစွေခင်မှုရှိသူအတွက်မဟုတ်ဘူးရုပ်မှန်သောအပေါင်းအဖော်ရှိသူအတွက်မဟုတ်ဘူးရုပ်မှန်သောသူတို့၌ညွတ်နေတဲ့စိတ်ရှိသူအတွက်မဟုတ်ဘူးလို့ဒီလိုအကျံဖြစ်ပါတယ်ဗျာလို့ရှောက်ရှောက်အဲ့လိုရှောက်တော့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကအရှင်မင်းကြီးတဲ့အရှင်မင်းကြီးတွေးတဲ့အကျံစီအကျံအတိတ်မှန်တယ်ဆိုပြီးတော့မြတ်စွာဘုရားရှင်ထောက်ထောက်မြင့်ကြီးတဲ့တင်တွေးတဲ့အကျံမှန်တယ်မဟာရဇမြတ်သောမင်းကြီးသာဖျားတရားတော်ကိုကောင်းစွာဟောတယ်ကောင်းစွာဟောပြီးတယ်ကောင်းစွာဟောတော်မူတဲ့တရားကိုလည်းကောင်းသောအစွေခင်မှုရှိသူအားသာဖြစ်တယ်ကောင်းသောအပေါင်းအဖော်ရှိသူအားသာဖြစ်တယ်သူတို့ကောင်းလို့နဲ့ညွတ်သောစိတ်ရှိသူအားသာဖြစ်တယ်မကောင်းသောအစွေခင်မှုရှိသူအတွေ့မဖြစ်ဘူးမကောင်းသောအပေါင်းအဖော်ရှိသူအတွေ့မဖြစ်ဘူးရုပ်မှသောညွတ်သောစိတ်ရှိသောသူအတွေ့မဖြစ်ဘူးဆိုပြီးတော့ဘုရားရှင်ဒီလိုမိန့်ပြီးတော့မြတ်စွာဘုရားရှင်ကတော့မြတ်ကဆက်မိတ်တာညတော့ပိဋိနေတိကောသလမင်းကြီးတဲ့ခါတော်ဘာတော်ကငါဘုရားဟာတက်ကတိုင်းတာကိဝင်မင်းတို့ရဲ့နဂရကဤတဲ့ဤကုန်းမှာတရင်သုံးတယ်တာကိနကာငေကရာကောက်ကေရကာကြီးကနဂရကအဲ့ဒီဤကုန်းမှာငါဘုရားတရင်သုံးနေတော့ဤတော့အနန္တကအဖျားထံချစ်ကပ်ပြီးတော့အဖျားကိုရှိဖို့ပြီးတော့တကူသောတရားမှာထိုင်ပြီးတော့ငါဖျားကိုဒီလိုစကားလျှောက်တယ်ဘယ်လိုလျှောက်လဲဆိုရင်ဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားကောင်းသောအစွေခင်မှုရှိသူအဖြစ်ကောင်းသောအပေါင်းအဖော်ရှိသူအဖြစ်သူတော်ကောင်းတို့နဲ့ညွတ်သောစိတ်ရှိသူအဖြစ်ဟာညတ်သောမဲ့အချင်းဤတဝက်ကိုကြီးစီနိုင်တယ်လို့ဒီလိုလျှောက်လျှောက်ဆိုတော့အဓိပ္ပာယ်ကဘာပြောတာလဲဆိုရင်မိကောင်းဆွေကောင်းရှိလာတဲ့သူဟာဗတ္တယပုတ္တယံကြည့်ပြီဆိုလို့ရှိရင်အမြင့်ဆုံးဖြစ်တဲ့မချမ်းသာဖိုးချမ်းသာရမှုအတွက်တဝက်ပြီးပြီလို့မိကောင်းဆွေကောင်းရှိရှိအမြင့်ဆုံးဖြစ်တဲ့မချမ်းသာဖိုးချမ်းသာရမှုအတွက်တော့မိကောင်းဆွေကောင်းရှိသူအတွက်အလုတ်ကိစ္စတဝက်ပြီးသွားပြီလို့လျှောက်သေးတယ်ဆိုရင်ချမ်းသာတကချမ်းသာတဲ့မှာမချမ်းသာဖူချမ်းသာဆိုတာအမြင့်ဆုံးချမ်းသာပဲနော်အနေဆုံးသူချမ်းသာဆိုတာကတော့တာမန်ပဲဟုတ်ဆိုတော့ချမ်းသာကြီးစဉ်းစားလိုက်လို့ရှင်ချမ်းသာ5မျိုးရှိတယ်တဲ့နံပါတ်1လူကမကုံချမ်းသာသိချမ်းသာနံပါတ်2လူကမကုံချမ်းသာသူများလို့စားနိုင်တယ်တောင်းနိုင်တယ်လူနိုင်တယ်ပြီးနိုင်တယ်ကြံ့နိုင်တယ်ကာမကုံအာယုံနဲ့အပြည့်ခံစားနိုင်တယ်ပေါ့လူကမကုံချမ်းသာသိချမ်းသာလူကမကုံချမ်းသာတဲ့နတ်ကမကုံချမ်းသာပူပြီးတော့ချမ်းသာလူချမ်းသာတဲ့ဘယ်ချမ်းသာပူချမ်းသာလဲနတ်ချမ်းသာချမ်းသာနတ်ချမ်းသာတဲ့ဇန်ချမ်းသာကပူပြီးတော့ချမ်းသာတယ်တဲ့ဇန်ဝန်စားတာနော်ဇန်ချမ်းသာတဲ့ဝိပဿနာချမ်းသာပူပြီးတော့ချမ်းသာတယ်တဲ့ဝိပဿနာရှုလို့ရှုဉာဏ်နဲ့ရှုပဲနဲ့ကြိုက်လို့ဆိုအိုးလုံးချမ်းသာဘလို့ချမ်းသာမှမသိဘူးချမ်းသာလိုက်တာလေချမ်းသာတာလေငါပြောပြစမ်းပါအိုးပြောမပြတ်တော့ဒါမှပြောပြနိုင်တာထက်ကိုဘိုးပြီးတော့ဒီချမ်းသာစွန့်ရည်တတိတွေတကူတွေပြနော်လူချမ်းသာလူချမ်းသာတဲ့နတ်ချမ်းသာပုံရတဲ့နတ်ချမ်းသာတဲ့ဆန်ချမ်းသာပုံရတဲ့ဆန်ချမ်းသာတဲ့ဝိပဿနာချမ်းသာဝိပဿနာချမ်းသာတဲ့မေချမ်းသာပုံပြီးတော့မြတ်မေချမ်းသာတဲ့ဖို့ချမ်းသာဖို့ချမ်းသာတဲ့မြတ်ဆုံးချမ်းသာတော့နိဗ္ဗာန်ချမ်းသာဆိုတော့မဘုနိဗ္ဗာန်ရောက်တဲ့အတွက်မဲအကျင့်ရမှုအတွေ့မိကောင်းဆွေကောင်းရှိတာပြီဆိုလို့ရှိရင်ကိစ္စတော့ပြီးသွားပြီ။ဘုရားရှိခိုးရှောက်ရှောက်ကိစ္စတော့ပြီးနိုင်လောက်တယ်လို့ဒီလိုတပြီတော့ဒီလိုထင်တယ်ဘုရားလို့ရှောက်ရှောက်ရှောက်တော့လောဘတဏ္ဏချမ်းသာဖြစ်တဲ့အမြဲဆုံးချမ်းသာ
ชาวพุทธก็ไม่ก้องสวยก้องชื่อทายแต่ว่าปี้สีเลยลูกอีโรอนันตนาก็ชอบดีเลยสวยในสงฆ์ชำนาญเจริญลูกชำนาญแล้วก็รอไม่ก้องสวยก้องชื่อเสียงดีแล้วสิวัยลงมาไม่ก้องสวยก้องเสด็จก้องชื่อผู้เสียงดีเลยตุกิกิสาไม่กิสาไม่ชื่อนะแล้วก็ระดับยาดูยามเนี่ยยาอ่อนเจนเนกิสาสวยแล้วไม่ก้องสวยก้องเสด็จก้องชื่อผู้เสียงดีแต่ยี่โรอนันตนาก็ตัวเราไม่กิสา ที่บุตรไม่ก้องสวยก้องตัวเราที่ยามังอาศัยกันเราดูเรื่องเนี่ยพี่อ่ะที่เราชอบเราชอบพี่อ่ะก็ต้องรับไม่ได้ยามต้องมีดีเลยที่เราอันนั้นก็พี่อ่ะที่เราชอบเลยที่เราชอบเราเขาพี่อ่ะที่เราพี่อ่ะไม่ดีเลยอันนั้นได้ไงธรรมกาซาเลยมาวุ่นวายอันนั้นได้ชิดอันนั้นนะก็พี่อ่ะก็ไม่ชอบเลย ฉันอ่านนะที่เราไม่เบียวเนี่ยไม่กี่สัปดาห์ที่เราอุดเวไม่กี่สัปดาห์ที่เราเรียนเนี่ยยาวอุดเวไม่ก้องสวยก้องที่ยามมาอาศัยกันเนี่ยนอนดูเลยแต่ว่าเราดูเลยที่เราไม่มาเบียวเนี่ยเดี๋ยวสอบยันเนี่ยอันนั้นอีกตัวมันสูงเลยอันนั้นอีกตัวมันสูงเลยอันนั้นอีกตัวมันสูงเลยแต่ใจใจในเบียวเลยที่เราไม่เบียวเนี่ยที่เราไม่เบียวเนี่ยสูงตัวตาละนะ ที่เราไม่เบียวเนี่ยไม่ที่เราไม่ดุยเนี่ยสูบีเราพยายามเสียที่เราไม่อันนั้นได้ไงธรรมกาซาลีมาอีบ้าอันนั้นได้อันนั้นได้กองโน้ตสุ่ยกันโมชิดด้วยอภิเษกกองโน้ตพังบัวชิดด้วยอภิเษกตัวกองโน้ตไหนมีโน้ตเสียชิดด้วยอภิเษกเนี่ยโน้ตไม่เจียนอาลงโน้ตเป็นปีจีนไหนเนี่ยไม่กองสุ่ยกองชิดอะไรไม่ฉันต้องพูดจังนะยาวอุดเวย์ ก็เราบีจีนนี่นะตัวมันก็บีอยู่บีจีนนี่นะเดี๋ยวฉันจะบอกให้บีบีจีนนี่เดี๋ยวพี่รู้มั้ยอันนั้นนะก็เราสวยกันบุษย์สีดอก็เราพังบัวสีดอตัวก็เราเนี่ยมีโต้สีสีดอตัวมีโต้เอ็งอาชีพันเนี่ยเจ้าสาวแม่กูป้าแม่สวยมีโต้เอ็งอาชีพันเนี่ยเจ้าสาวแม่กูจีบันยังสาวจูแม่สวยไอ้จูฮะมาช่วยยาลีเมย์ที่ชาวบ้านกูยัง สิ่งที่มองในตัวเองสิ่งที่มองในตัวเราไม่เกี่ยวกับชีวิตจริงๆเป็นเรื่องของเราสิ่งที่มองสิ่งที่มองในตัวเราไม่เกี่ยวกับชีวิตจริงๆเป็นเรื่องของเราสิ่งที่มองในตัวเราไม่เกี่ยวกับชีวิตจริงๆเป็นเรื่องของเราสิ่งที่มองในตัวเราไม่เกี่ยวกับชีวิตจริงๆเป็นเรื่องของเราสิ่งที่มองในตัวเราไม่เกี่ยวกับชีวิตจริงๆเป็นเรื่องของเราสิ่งที่มองในตัวเราไม่เกี่ยวกับชีวิตจริงๆเป็นเรื่องของเราสิ่งที่มองในตัวเราไม่เกี่ยวกับชีวิตจริงๆเป็นเรื่องของเราสิ่งที่มองในตัวเราไม
ရာဂကင်းငြိမ်းတဲ့ရာဂကင်းငြိမ်းညုံဖြစ်တဲ့ကိလေသာတို့ကိုဆွံ့ရနိဗ္ဗာန်ကိုအာယုံပြုပြီးတော့တမာဒိဋ္ဌိမင်္ဂန်တဲ့အမြင်နဲ့မဂ္ဂင်၈ပါးပွားတယ်။တမာဒိဋ္ဌိမင်္ဂန်တဲ့အမြင်ရှိမယ်။တမာသင်္ကပ္ပမင်္ဂန်တဲ့အကျဉ်းနော်။တမာဝါစာမင်္ဂန်တဲ့အပျောတမာကမ္မန္တမင်္ဂန်တဲ့အလုတ်တမာအာဇီဝမင်္ဂန်တဲ့နမိတ်ဝမ်းကြောင်းတမာအာဇီဝတမာဝါယမ မင်္ဂန်တဲ့လုံလဝရိယအကျူစာအထောက်အထောက်တမာတတိမင်္ဂန်တဲ့အောင်မြင်မှုတတိတမာသမာဓိမင်္ဂန်တဲ့သမာဓိဝိဝေကစိတ်ကြည်မှုကိုစိတ်ကြည်အခြင်းနဲ့နေရာကိုချင့်ကပ်ပြီးတော့ဒီလိုသမာဓိရအောင်တမာဝါစာသမဂမ္မန္တသမာအာဇီဝသမာဝါယမသမာတတိသမာသမာဓိ တိလမကံတုံမှာသမာဓိမကံတုံမှာပညာမကံတပါးပေါ်တိမကံရှိပါခြင်းတရားချင်းပဲဆိုရင်စိတ်ညစ်တဲ့အရာချင်းကပြီးတော့ကိလေသာတို့ကိုဆွံ့ရနိဗ္ဗာန်သို့ညွတ်သောမှန်ကန်သောတည်ခြင်းမှုသမာဓိကိုလည်းပွားမယ်ဒီလိုပွားမယ်ဆိုရင်စိတ်အတ္တဒါဤတို့လည်းကောင်းသောအဆွေခင်မောရှိသောကောင်းသောအပေါင်းဖော်ရှိသောသူတို့ကောင်းလို့လည်းညွတ်သောစိတ်ရှိသောယဟန်ဤ အဲ့လိုကျင့်တဲ့ယဟန်အဲ့လိုကျင့်တဲ့အမျိုးသမီးအမျိုးသားညတ်သောအင်္ဂါ၈ပါးနဲ့ပြည့်စုံတဲ့အဲ့လိုမတရားကိုပွားများမယ်ဆိုရင်ညတ်သောအင်္ဂါ၈ပါးနဲ့ပြည့်စုံတဲ့မဲ့ကိုကြည်ပန်းများစွာကျုပ်မယ်အဲ့လိုကျုပ်မယ်ဆိုရင်စိတ္တအတ္တကောင်းသောအဆွေခင်မောရှိသောသူ၏အဖြစ်ကောင်းသောအပေါင်းဖော်ရှိသူ၏အဖြစ်သူတို့ကောင်းလို့နဲ့ညွတ်နေတဲ့စိတ်ရှိသောသူ၏အဖြစ်အဲ့ဒီအဖြစ်ကြ
ီးစည်းစေနိုင်တယ်လို့မြတ်စွာဘုရားရှင်ကဒီလိုမိတ်ဘာကြောင့်လဲမိကောင်းစေကောင်းတဲ့သူပေါင်းပြီလို့ဘာနဲ့ပေါင်းနေတော့တယ်လဲ
မိကောင်းဆွေကောင်းနဲ့ပေါင်းပြီးတော့ပြီးတော့မှချက်သားအနန္ဒာဒီစကားမှန်တယ်တဲ့အဆွေခင်ဝန်ကောင်းဖြစ်တဲ့ငါဖျားကိုအကြောင်းပြုပြီးတော့မပွားမယ်ဆိုလို့ရှိရင်မဆိုင်ဖူးဝင်မတရားဖူးတရားပေါ့တော့တတ်မှဖြစ်ပြီးစိတ်ကျင်တက္ကရာကနာဂယန္တာစစ်တီကြမဖူးရတော့ဆိုကြပါဆိုပါဆိုအဲ့လိုရတာရင်ငါဖျားတိလို့တော့အဆွေခင်ဝန်ကောင်းဖြစ်တဲ့ငါဖျားကိုအကြောင်းပြုပြီးတော့ပရိတန်နေနေခြင်းသဘောပရိသန္ဓေနေခြင်းဒုက္ခဒီဒုက္ခကင်းပြီတတ္တဝါတွေဟာပရိသန္ဓေနေခြင်းမှလွတ်ချင်လွတ်ချင်ပေမဲ့ဒီတိုင်းလွတ်ချင်အောင်မလွတ်ဘူးတဲ့နော်ဒီငါဘုရားတိဟုသောအဆွေခင်မောင်းကောင်းကိုတွေ့ပြီးတော့ငါဘုရားညွန်ပြတဲ့အဲ့ဒီမဂ္ဂင်ရှင်မအရှင်တရားကိုရှင်းခြင်းကြောင့်ပရိသန္ဓေနေခြင်းကလွတ်ပြီတဲ့ဦးခြင်းသဘောရှိတဲ့တတ္တဝါတွေဟာဦးခြင်းမှလွတ်သွားပြီငါဘုရားတိဟုသောမိကောင်းဆွေကောင်းပေါင်းပြီဘလို့မစုံဝိပ္ပိဥမာပဲနော်နာခြင်းသဘောရှိတဲ့သတ္တဝါတွေနာခြင်းသဘောကလွတ်ပြီတည်ခြင်းသဘောရှိတဲ့သတ္တဝါတွေတည်ခြင်းသဘောကလွတ်ပြီပူဆွေးခြင်းသဘောရှိတဲ့သတ္တဝါတွေပူဆွေးခြင်းကလွတ်ပြီငိုကြွေးခြင်းသဘောရှိတဲ့သတ္တဝါတွေငိုကြွေးခြင်းကလွတ်ပြီဆင်းရဲခြင်းသဘောရှိတဲ့သတ္တဝါတွေဆင်းရဲခြင်းမှလွတ်ပြီအဲ့ဒါဘာကြောင့်လဲဆိုရင်ငါဘုရားတိဟုသောမိကောင်းစေကောင်းကြီးကိုပေါင်းပြီးတို့တဲ့နောက်နှလုံးမသားရာချင်းပြင်းစွာပင်ပန်းခြင်းဆိုတဲ့သဘောရှိတဲ့တတ္တဝါမင်္ဂမြနှလုံးမသားရာချင်းပြင်းစွာပင်ပန်းခြင်းဆိုတဲ့သဘောတရားတွေလုတ်ကုန်ပြီအာနန္ဒာ၌ဓမ္မကာသလိမ္မာဤဝအာနန္ဒာကောင်းသောဆွေကမွန်ရှိသူ၏အဖြစ်ကောင်းသောအပေါင်းမောရှိသူ၏အဖြစ်သူတော်ကောင်းလို့နဲ့ညွတ်သောစိတ်ရှိသောသူ၏အဖြစ်ဒီလိုအဖြစ်ဟာမြတ်သောမင်းအချက်ကိုအားလုံးကိုပြည့်စည်စေနိုင်တဲ့အဖြစ်ဖြစ်သွားပြီတဲ့မိကောင်းဆွေကောင်းပေါင်းခြင်းကြောင့်မြတ်သောအချင်းအားလုံးကပြီးသွားပြီတဲ့ဗတရားဖူတရားရသွားပြီဒီအကြောင်းဖြစ်မင်းဒီလိုသိရမယ်ဆိုပြီးတော့မြတ်စွာဘုရားရှင်ကိုယ်တော်ဉာဏ်ကြီးကဤတော်အာနန္ဒာဒီလိုဟောတာဒီလိုဟောတဲ့အကြောင်းအရှင်ဘိကြီးတဲ့မြတ်သောဘိကြီးဒီအချင်းကိုလည်းကောင်းသောအစဉ်ကင်မှုကိုပြီးပြီးတော့ရသည်အဖြစ်ကြောင့်တင်လဲကြည့်ရမယ်ဆိုတော့မြတ်စွာဘုရားကကောသလပင်ကိုဤတော့အာနန္ဒသူမြတ်ဤတော့အာနန္ဒဟောတဲ့အကြောင်းကောသလပင်ကိုပြန်ပြီးတော့ပြောပြန်တင်လဲအဲ့လိုကြည့်ရမယ်ဆိုပြီးတော့ဟောလိုက်ပေါ့လိုက်ဆိုတော့လောကုတ္တရာတရားမြတ်များရဖို့အတွက်မေချမ်းသာပူဇံသာရဖို့အတွက်မိကောင်းဆွေကောင်းနဲ့တွေ့ဖို့ဟာတရားမှာ50ရာခိုင်နှုန်းလိုတာမဟုတ်ဘူးတဲ့ရာခိုင်နှုန်းအပြည့်ကိုလိုတယ်တဲ့မေကောင်းဆွေကောင်းနဲ့ပေါင်းမယ်ဆိုရင်ကိုယ်ကိုယ်တိုင်လည်းမေကောင်းဆွေကောင်းဖြစ်ထားဖို့ဟာလူသည်ကိုတော့မေကောင်းဆွေကောင်းနဲ့ပေါင်းရင်လည်းနော်ကိုတော့မေကောင်းဆွေကောင်းမှာထားတဲ့ထားတဲ့စိတ်ဓာတ်အရေးတွေမရှိဘူးစိတ်ကောင်းလားနှလုံးကောင်းလားမရှိဘူးကိုအပေါင်းတင်ရောင်းရင်းမေတ္တာထားပြီးတော့လည်းမဆက်ဆံလို့ဆိုရင်ကိုထံကိုမေကောင်းဆွေကောင်းနဲ့ရောက်နိုင်ပါမလားမရောက်နိုင်မိတ်ဆွေချင်းကို၅ပါးတဲ့တို့တွေငယ်တော့လည်းတင်မှုတယ်ခုတော့ပဲတင်မှုတဲ့သူလည်းရှိတယ်မတင်မှုတဲ့သူလည်းရှိပါဘူးပီကံချီးကျင့်ကိုနှင့်ရှင်သာစီဝါဆောင်ရဲ့လုံမြတ်ချူတာတစ္ဆာမှန်စီဘောငါထွေချစ်လေမိတ္တဟာတလိတ္တရာကလေးတွေသိတဲ့ပြေဖို့ကောင်းတယ်နော်ဦးဇင်းတို့ရင်ချင်းလေးမှာတင်တတ်လို့ပါလို့ဆိုကလေးတွေဒါလေးပြန်ပြေတော့ဘာဖြစ်ဒီကောင်းတဲ့ဒါလေးရောက်ကဲတို့ဆိုကြအောင်ပီကံချီးကျင့်ကိုနှင့်ရှင်သာစီဝါဆောင်ရဲ့လုံမြတ်ချူတာတစ္ဆာမှန်စီဝော့ငါချွေချစ်လေမိတ္တဟာပီကံချီးချင်းကိုနှင့်ရှင်သာစီဝါဆောင်ရွက်နှုံမြေချူသာတစ္ဆာမှန်စီဝော့ငါချွေချစ်လေမိတ္တဟာမြစ်စောပြန်ရှင်မိကောင်းရှင်ကောင်းနဲ့မိတ်ဆွေနဲ့ပတ်သက်လို့အပေါင်းအသင်းနဲ့ပတ်သက်လို့ပေါင်းမောင်တင်းမောင်အစဟောထားတာနော်တကယ်မိကောင်းဆွေကောင်းဆိုတာတဲ့ပီကံချီးမြှင့်ရမယ်တဲ့နော်ဒါနပေါ့တဲ့နဲ့မြတ်ပီကံချီးမြှင့်ရမယ်စေတနာစကားလေးတွေပြီးရမယ်နော်စေတနာအပြောလေးတွေပြောပြီးရမယ်စေတနာနဲ့အလုပ်ကလေးတွေလုပ်ပြီးရမယ်ပီကံချီးမြှင့်ကိုနှစ်ရှင်သာကိုနဲ့ဓာတ်ရည်ထားနော်နှိမ့်ချပြီးတော့ဆက်ဆံသားတွေဒီလိုမဖြစ်အောင်ဓာတ်ရည်ထားကိုနှစ်ရှင်သာနောက်တယောက်နဲ့တယောက်စီဝါဆောင်ရွက်လောကီစီဝါကြီးကိစ္စလည်းတတ်နိုင်တယ်များသူကျိုးကိုဆောင်ကိုကျိုးသူဆောင်ဆောင်ရွက်ပြည်ရလောကုတ္တရာရှင်ချုံတော်အတွက်လည်းဒီတိုင်းပဲကျိုးစီဝါရှိရာရှိတဲ့အောင်ဆောင်ရွက်ပြည်ရဒါမှမေကောင်းရှိပါ
نوم يا شوطا سكان يوم يسويني شوطا داني يوم نو تسع مانسي مانو سكان يوم وغانتي جيني ميتا ها بيجان جيني كوني شنطان سيوان صاوية نوم يا شوطا تسع مانسي وغانتي جيني ميتا ها نو دوكي غيرو يا ولد سيدي جان شيلا كوني غا كليا ميتا مانسي تيجي ميتا سي كونسولا เจ้าศีลาด้วยสิคุณนี่เด้อะล่ะไม่ก้องสิก้องเนี่ยเนาะต่อต่ออินกาเยผลบาศีดิสิก้องก้องมาศีดิไม่ก้องสิก้องมาศีดิอินกาคนเนี่ยพระพุทธเจ้าปีกันနိုင်ငံเด้อวุฒุปีနိုင်ငံปีดิอะล่ะไม่ก้องสิก้องสิก้องปิゅနိုင်ငံเด้อวุฒุปิゅปีดิปิゅနိုင်ငံเด้อวุฒยังปิゅปีดิอะล่ะไม่ก้องสิก้องอะล้อมเมติขันเนี่ยโกอะล่ะไม่ก้องสิก้อง တကယ်စနိခင်မုံးမဲ့ဖြစ်ဖြစ်စနိခင်မုံးလဲစနိခင်မုံးမဲ့မေကောင်းစေကောင်းမဖြစ်တာဖြစ်ရှိတာအောင်တချို့စနိခင်မုံးလဲဖြစ်တယ်မေကောင်းစေကောင်းဖြစ်တာတိတ်ကောင်းတာပေါ့နော်ဤကောင်မုံးမရှိတော့အောင်ပဲဖြစ်ဖြစ်တကယ်ချင်းပေါင်းနေရှိတော့အောင်ပဲဖြစ်ဖြစ်ပြီးနိုင်ခက်တဲ့ဒီစီဝတ္ထုကိုပြီးတယ်အဘတ်တဲ့အဲ့ဒါနောက်နံပါတ်1ကပြုနိုင်ခက်တဲ့ဝတရားတွေကိုပြုပြီးတယ်အဲ့ဒါမေ
ောင်မယ်နောက်နံပါတ်3အလွန်မင်းတိခဏ်နေတဲ့ကိုနဲ့ပတ်သက်တဲ့လောကရန်ဆူကောင်းတိခဏ်ဒါမေကောင်းစီကောင်းလျှို့ဝဲထိုက်တဲ့အမှုကိုမပေါ်အောင်လျှို့ဝဲထားပြီးတယ်တခါကမိသားစုကိစ္စလေးတွေရှိတယ်ပမာမသိတဲ့ကိစ္စလေးတွေရှိတယ်တကယ်ကျင်းပေါင်းခြင်းမှုလို့ရင်ဖွင့်ပြီးတော့ပြုံးမိတာမျိုးလေးတွေရှိရှိနော်အဲ့ဒါဒီကိုရှောက်ရှောက်ပြီးတော့ဖွားနေနော်ဒီဝဲတဲ့တဲ့ကိစ္စတွေမပေါ်အောင်ဒီဝဲထားပြီးတဲ့တို့ဇာတိကံဆရာတော်ငယ်ငယ်တရားဟောတာအမျိုးသမီးတွေတဲ့စပါးငါးတွေနဲ့ပြိလို့မရဘူးဆိုပြီးဆရာတော်ကြီးကပြောတော့အမျိုးသမီးတွေအပေါက်ကားတဲ့စပါးငါးတွေနဲ့ပြိတာတော့မရဘူးကြတော့လည်းအောက်ပြအောက်ရောက်ပါနေတဲ့သူတွေအဲ့ဒါအထက်ကြီးမှာယောက်ျားဖြစ်တဲ့သူကစီဝိုင်းလေးပါရေးရှာရင်းနဲ့အထက်သွားချမ်းပြီလို့ပါလို့ရောက်ကျင်လည်ပြီးရှောက်ရောင်းဝယ်ရင်းလုံးလုံးနေရင်းနဲ့အထက်အညာမှာအကြောင်းကျိုးမငြင်းညွတ်လို့ဆုံးသွားတယ်ပေါ့လေဆုံးသွားတယ်ဖြစ်တော့ဇနီးမယားဖြစ်တဲ့သူကသူ့ငွေချင်းဖြစ်တဲ့မျိုးသမီးတယောက်ကိုခေါ်ပြီးတော့လိုက်သွားတယ်လိုက်သွားတော့ကိုကြတော့အလောင်းကမျက်နှာကြီးအုပ်ထုတ်မျက်နှာအုပ်ထားတော့အဲ့ဒါတိယောက်ကြဆိုပြီးတော့လှိမ့်ပြီးတော့ငိုးနေတယ်။နောက်မှဖွင့်ကြည့်တော့တိယောက်ကြတကယ်မသိဘူးတဲ့။ယောက်ျားကလည်းတကယ်မသိဘူး။နောက်သူကယောက်ျားဆိုပြီးတော့တကယ်ငိုးနေတာပေါ့နော်။ငိုးနေတော့သူကအဲ့ဒါရှက်လို့အဲ့ပါလာတဲ့ငွေကြီးကိုငါကြောင့်မှပြောပါနဲ့ဟဲ့တဲ့ငါယောက်ျားရင်တော့ရှက်လို့ပါ။အဲ့ယောက်ျားရင်တော့ရှက်လို့မပြောပါနဲ့ဟဲ့မပြောပါဘူးတဲ့ညာလေ။ဒါပြောစရာလာတယ်ကောင်ဟောတော့ရွာနေပါစက်ပြောချင်တာရှာမပြောပါဘူးလေဒီကိစ္စပြောစရာမဟုတ်တာဟုတ်ပါဦးဟဲ့တဲ့မပြောပါနဲ့တဲ့ပြောမိမှဆုလို့ပါတဲ့ဟာမပြောပါဘူးတဲ့အားတို့အိမ်မှာစပါးငါးလေးရှိတယ်တဲ့အိမ်ကစပါးငါးလေးနေယူလိုက်ပါလေတဲ့အော်အဲ့ဒါလည်းပြောပါနဲ့အေးအဲ့ဒါဆိုနေပြီးတော့လည်းကောင်ယူရတော့ကောင်ဘူးမှမပြောဘူးတဲ့အဲရောကြညာရောကြတော့ရောထိတ်ရောက်တာလေအပေါင်းသင်းရောင်းရင်းနဲ့သွားဆောင်းလာဟဲ့ကြီးတို့ဘယ်ကပြန်လာတာလဲဟိုတက်ခွပြားကျင်တာပြောကျင်တာရောခုလည်းပြောကျင်တော့ကြီးတို့ပြောကျင်တာတော့ပြားကျင်တာဖြစ်သွားတာဟိုပြောကျင်တာရောတိရောတိဖြစ်နေတာကဲနေကောင်းစပါးကနေပြီးပြီးမပြီးနေကပြောလိုက်တော့ဘူးဟိုမှဖြစ်ခဲ့တဲ့အကြောင်းပြောတော့လားအင်းနေကမပြောဘူးစပန်းကားလေးနဲ့ပြီးပါရင်လည်းပြောရမလားဆိုတော့အမှန်တရားနှစ်ပန်းလုံးနဲ့တဲ့ဇာတိကဆရာတော်ကြီးကအလွန်ပြောတတ်တယ်ဆိုတော့သူပြောတာကိုကြီးကကောင်းတယ်အဲဆရာတော်ကြီးကပြောတယ်ဆိုတော့မြို့သမီးတွေအပေါက်များတဲ့စပန်းကားလေးနဲ့ပြိတာတော့မလုံးဘူးဆရာတော်ကလည်းပြောဆိုတော့ပြောချင်တာကဤဝက်ထိုက်တဲ့မှုကိစ္စတွေမပေါ်အောင်ဤဝက်ထားပြန်တို့အလုံးသိတဲ့เจ้ามายีปุพพายองเจ้ามายีเตมาปุพพายองเจ้ามายีนี่อัตตะ130ရှိတယ်နိ
Betul dia ada dua ni. Bila kacau macam itu, sih nama mnyade tu lagi tu. Yang ni dah. Ya, lupa izin ni berjuang. Bila kacau macam itu, sejauh ni, kena ni demi mana? Tidak macam ni. Kena ni demi mana? Tidak macam ni. Sejauh ni mana? Inau cah bina boleh, inau cah, inau cah rok. Bip sih dia tuah. Tepat, kemana ni nak gula itu amai suruh. Tudu li tu tu bilik mama. Dua mi dua matu ni, dua mi dua matu ni, sadi sadi ni sekarang siapa? Peramau tu mana kau di bini, tuh pada siang kau. Dua mi dua matu ni, kau ini dua ni kan, tu mian beli dia mati day day. Kau liu bini masih dek, siwa ini pada dek liu aje. Nah, sedih kemana pada dek, tu mian mati dek, mati dek ni liu aje. Kau sedih ya suja makan yang. กูเขียนมวยสวยงามกว่าเงี้ยสัตว์ที่พบเขาเงี้ยเนี่ยที่ได้เขาเงี้ยเราที่ได้กินน้ำเชื่อมนะไม่ได้เดี๋ยวไม่ได้เด็กใครสักอะไรเจียมมาทุ่มเนี่ยอะไรมีเวรลองดัดเดียดด้วยมีเจียมมาเจียมมาด้วยมีอยู่เจียมมาทุ่มเจียมมีอยู่เลยด้วยอยู่มาด้วยเนี่ยเจียมมีอยู่จะมาเจียวเนี่ยไม่มาเจียวเนี่ยไม่เคยมาเจียวไม่อยากมาเจียวไม่อยากเรียกมาเจียวสัตว์ที่สัตว์ที่เราได้ได้ชิมได้เกิดด้วยได้ชิม อันนี้สิ่งหลงที่อยู่เดลามีโรลองซีเมกูซีเดกูซีนับว่ากูลองซีเดเป็นแมนซีเดสิ่งหลงอยู่สูงที่ยังมีเป็นยูมลานเนี่ยลองมาเลยไหมปิดตาสุขีกูเอ็ดเดจะซีเดเดสุขีดอกปิดตาค่ะไอ้น้องชาปิดอ่ะพี่ยังสลายเสียงออกมาที่ได้ไหมที่ว่าเดตัวมีเดียมาตัวเนี่ยเดียมีเดียมาตัวเนี่ยที่ว่าเดตเดอบุกิสัน ที่ว่าท่าไม่มุกิสังบ่อที่ว่าท่าอะไรไม่ก้องสีก้องดีวัดยังนับไปก็ปีกันไหนเดปีกันไหนแค่เดอุตุปีไหนยังไม่ปีไรเดตามไม่ก้องสีก้องนับไปเนี่ยจุดไหนแค่เดอุตยานีอยู่ปีเดตามไม่ก้องสีก้องนับไปตัวลมไม่ดีขันเจ้าเนี่ยเดียวนับไปเลยที่ว่าใจเดอุตุบ่อที่ว่าปี นอนนับงาลิ้วว่าอาตัวอับบุกลิ้วว่าตัวอาเจ้าจามีเดไม่บาร์ลิ้วว่าท้าบาร์ลิ้วมีอะไรบ้างเนี่ยอันนั้นลิ้วว่าบีนอนนับว่าชอบบีเนี่ยเจ้าเนี่ยข้ามมาส่งเจ้ามาท้าเวเนี่ยนะส่งชอบบีอันนี้เจ้าเนี่ยเข็คเข็คเจ้าเนี่ยสิบวันเนี่ยบัดเด็กเข็คเข็คลูกวันเนี่ยบัดเด็กเข็คเข็ค มีตาจูเนี่ยบัดเด็กเข็คเข็คถ้าให้จงมีสุรเชษฐ์ส่งเจ็บบิดามาท้าเกวเนี่ยท่านเนี่ยทำยังสาวชาวบีเจ้าชีลาปุญญาการยามีกองมาช่วยจ้าอันนู้นจ้องบอกมาไม่ได้จ้องสาวนะตามอยู่เลยสิเด็ดเด็ดอันนับไปคนเอกพี่สีมวยดีสีนี้ด้วยเลยมาทีมเนี่ยมาอยู่เด็กปุ่มมาได้ไหมแต่เงี้ยยังแต่เงี้ยยังไม่ได้วางเดียบวางเดียไม่ได้ตัวตัวเสียเสียชนะชนะ นะอ๋อเนี่ยอะไรฮะไม่ก้องสีก้องเองก้าดูที่ดูสิเนาะสรุปกูฮะไม่ก้องสีก้องเนี่ยตุ้ยจีเนี่ยสิกูคนไหนก้าไม่ก้องสีก้องเช็ดเท้าหลุดเลยเนาะตุ้ยเราก้องสุดเลยสักลงนี่เนี่ยเป็นตัววิดีโอซึ่งเราไม่จำจะเจอในเวลาสิเนาะตุ้ยโดมากูก้องไหนแม่เราอยากทำมาเจอในเวลาสิเนาะตุ้ยก้าโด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 ก้าโดตัวก้องอีกก้องมาก้องอีนี่กูก้องอีก ตัวเราตัวเรามันก็ดอมมาสมเร็วตัวก้อนมันก็ก้อนมาสมเร็วตัวเราตัวก้อนยังก้อนก้อนอีนี่กูบอกกูก้อนวันนี้มันสุดเลยสิเนี่ยนี่จีเนี่ยตัวเราเสียดีป่าวเนี่ยสุดละที่เราเห็นกูก้อนนี่มันแม่ดูเกี่ยวชอบเกี่ยวในเดียวเราดูเกี่ยวชอบเราในเดียวเราคุกเข่าสุดเสียไปเรียกเพื่อนสุขเพื่อนกูสุขกูก้อนวันนี้มันดูเกี่ยวชอบเดียวในเดียวนะนะสุดละตัวเราตัวก้อนยังก้อนก้อนอีนี่กูก้อนวันนี้ตัวเราตัวเองดอมมาตัวเองนี่กูว่าดอมดี บางทีก็เอาเนี่ยดูเลยสุดละเนี่ยสมัยเช่นกรณีที่มาไม่ได้อันนั้นได้ทำมาการันตีมาอีว่าอันนั้นได้ไม่ที่รู้สึกนั่นเองเว้ยเดี๋ยวฉันรู้สึกนั่นเลยสุดละงานที่ก้าวส่งก้าวส่งสุขเข็มมือสีดูก้าวส่งปองบ่สีดูตัวก้าวดูไม่ยอดสีสีดูเพียงอันดูที่เราจะมีเจียมเนี่ยอ่าฮะ Kau tak suka musi tu, kau ni apa si tu?
ကောင်းသောသူတို့၌မြတ်သောစိတ်ရှိသူဖြစ်အံ့ဒီလိုခြင်းအမြဲတဲ့ကိုယ့်ကိုယ်ကိုကောင်းသောဆွေခင်ရှိတဲ့ကိုယ်ကိုယ်တိုင်ကိုယ့်အတွက်ဆွေခင်မကောင်းမယ်စောစောဦးဇင်းပြောလိုက်တယ်ကိုယ့်ရဲ့စိတ်ကောင်းလေးနဲ့ကိုယ်ပေါင်းအပြင်သူတော်ကောင်းဆိုတဲ့လိုက်ရှာဖို့ဖြစ်တယ်လေဘယ်လောက်ကောင်းမှန်းဘယ်လောက်ကောင်းမှန်းမသိဘူးလေခဏလေးပေါင်းရုံနဲ့တွေ့အကျိုးကြောင့်လည်းသိချင်မှသိတ
နော်တိတ်ကဝါကောက်တာတွေ့ဖို့တီးဖို့အကဲခံဖို့လွယ်နိုင်တာကိုလူကောက်တာကြတော့ခက်တယ်လေနော်ဆိုတော့အဲ့ဒီသူများကောင်းတာအပြင်သူတော်ကောင်းလိုက်ရှာနော်အပြင်မိတ်ဆွေကောင်းလိုက်ရှာအလွန်ခက်တယ်အဓိကကိုယ့်ရဲ့စိတ်ကောင်းလေးနဲ့အတွင်းမိတ်ဆွေကောင်းအတွင်းသူတော်ကောင်းဖြစ်တဲ့ကိုယ်စိတ်ကောင်းလေးကကိုပေါ့မယ်အဲ့ဒါဆိုရင်တော့ရှောက်ကောင်းစိတ်ကလေးကောင်းနေရင်တော့ပြောသမျှစကားလည်းကောင်းတယ်စိတ်ကလေးကောင်းနေရင်တော့လုပ်သမျှလုပ်တွေလည်းကောင်းတယ်စိတ်ကလေးကောင်းနေရင်တွေးသမျှတွေးတွေလည်းကောင်းတယ်စိတ်ကလေးကောင်းနေရင်မျက်နှာလေးရစားကြည့်နေတယ်ကြည့်ကြည့်လိုက်ကြည့်လိုက်နော်ယဟန်ကြီးကြည့်မလားစိတ်ကလေးကောင်းမျက်နှာလေးကြည့်နေဇာလေးကြီးကြည့်မလားဒီနေ့ပဋ္ဌာန်းနေတဲ့နေကုန်ရောက်ထတော့စိတ်ကလေးကကောင်းအောင်ကြည့်နေဟမ်တော်လာကြည့်ဒီမျက်နှာကိုကြည့်နေတာဖာလူလောတော့မဟာဒီနေ့တည်းကငါရောဟာလေးတည်လာပြီဟာလူမဲဟာတမ်းမဲဟာနော်စိတ်ကလေးကောင်းနေစိတ်ကမကောင်းဘူးစိတ်ကဆိုးနေတယ်စိတ်ကနှောင့်နေတယ်ဆိုလို့ရှိရင်မျက်နှာမကြည်တော့ဘူးစိတ်ဆိုးနေတာမျက်နှာမုံတိုးပြီးတော့ဒီလိုဖြစ်ပြီဆိုတော့အတွင်းသူတော်ကောင်းဖြစ်တယ်အတွင်းမိကောင်းဖြစ်တယ်စိတ်ကောင်းလေးနဲ့တော့ဒေချာပေါ်ကောင်းညာနော်ဆိုတော့မျက်စောပြရဒီမှာမိနေငါဒီကောင်းသောအဆွေခင်မှုရှိသူကောင်းသောအပေါင်းအဖော်ရှိသူသူတို့ကောင်းတို့၌ညွတ်သောစိတ်ရှိသူဖြစ်အံ့ဒီလိုကျင့်ရမယ်တဲ့မင်းဒီလိုကျင့်ရတယ်နော်အဲ့လိုပြောပြီးတော့မြတ်စွာဘုရားဘင်ယုံဆက်မိတာကောသလပြီးမင်းကြီးတဲ့သင်လည်းကျင့်ရမယ်သူ့ဘာကျင့်ခိုင်းတာမင်းသင်လည်းကျင့်ရမယ်တဲ့အဲ့လိုကျင့်ခြင်းဖြင့်ပါရှင်လည်းဆိုမင်းကြီးတဲ့ကောင်းသောအဆွေခင်မှုရှိသောကောင်းသောအပေါင်းအဖော်ရှိသောသူတို့ကောင်းတို့နဲ့ညွတ်သောစိတ်ရှိသောတင့်သည်တင်ဟာသူတို့ကောင်းတွေမှာစိတ်ညွတ်ထားတယ်အဆွေခင်မှုကောင်းတွေမှာရှိနေတယ်ဆိုလို့ရှိရင်အဲ့လိုညွတ်သောစိတ်ရှိသောတင်ဟာကိုယ်တို့ကောင်းမှုနဲ့မမေ့မလျော့သောတခုသီးသောအပမာဒကိုပြီးပြီးတော့နေရမယ်တကယ်အဆွေခင်မှုရှိခင်မှုကောင်းရှိခြင်းကိုယ်တို့ကောင်းမှုမမေ့တဲ့အပမာဒအသင်မှာရှိရမယ်အဲ့ဒီအပမာဒအတည်းဟူသောမိကောင်းစိတ်ကောင်းရှိပြီဆိုရင်ကိုယ်မှာဆွေခွန်မောင်းကောင်းရှိအပမာဒအတည်းဟူသောမိကောင်းစိတ်ကောင်းမရှိရင်ကိုယ်မှာစိတ်ခွန်မောင်းကောင်းမရှိဘူးဆိုတော့ချုပ်ပြောလိုက်ရင်တော့စိတ်ကောင်းလေးနဲ့ပေါင်းနေဆိုရင်အလုံးချုပ်ပြီးပုံပြီးသွားပြီနော်အပမာဒဆိုတာမမိမလျော့မဖို့မစတဲ့အပမာဒမမိဆိုတာတတိကိုပြောတယ်မမိဆိုတာဘာပြောတာလဲတတိအတိမပေါ့ဆိုတာဘာလဲလဲဦးသိခဏခဏပြောလိုက်ပြောလိုက်ဟမ်မမေ့စရာတတိမလျှော့စရာလုံးလဝရိယပြောတာမမေ့မလျော့မပေါ့စရာတမာတိကိုပြောတယ်မဆစရာပညာကိုပြောတာပညာချင်းစဆိုတော့တတိရဲ့ဝရိယရဲ့တမာတိရဲ့ပညာရဲ့အတ္တဟုတ်ပဲအပ္ပမတာမမေ့စရာကတတိကိုပြောလာတတိကလည်းမမေ့နဲ့မလျှော့စရာလုံးလဝရိယလည်းဘယ်တော့မှမလျှော့နဲ့ရှုစားမပေါ့စရာသမာဓိရလည်းပေါ့မနေခိုင်ခိုင်ခိုင်မမလေးလေးနဲ့ထားတာမဆစရာဉာဏ်ပညာလည်းမချိန်မဆမလုပ်နဲ့ချိန်ဆပြီးတော့ကျင့်ကျင့်မမေ့မလျော့မပေါ့မဆစရာတတိယဝိရိယယသမာဓိယပညာယအဲ့ဒီ၄ခုကိုပဲမမေ့မလျော့မပေါ့မဆနဲ့အပမာဒလို့ခေါ်တဲ့တတိဆိုပြီးတော့ဒီလိုတောင်းတာနော်ဆိုတော့မြတ်သောမင်းကြီးရဲ့ကုသိုလ်ကောင်းမှုလို့နိုင်မမေ့မလျော့ခြင်းဟုဆိုတကူသောအပမာဒတရားကိုပြီးပြီးတော့နေရမယ်တဲ့မင်းကြီးတဲ့မမေ့မလျော့ခြင်းကိုပြီး၍မမေ့မလျော့နေသောတင်မင်းကြီးကိုမောင်းမအပေါင်းကလည်းဒီလိုအကြံဖြစ်မယ်တဲ့ဩငါတို့ရဲ့ရှင်မင်းကမမေ့မလျော့မဖို့မစတဲ့အပမာဒလို့ခေါ်တဲ့တတိနဲ့နေတာဖြစ်တဲ့တဲ့ငါတို့လည်းနေမယ်ဆိုပြီးတော့သူတို့ကနေပြစ်သွားတယ်မောင်းမတယ်အဲ့လိုနေရနေမဟုတ်ဖက်နဲ့ကို့အနားမှာခါးစားနေတဲ့သူတွေကလည်းဒီလိုနေပြစ်သွားတယ်တဲ့နော်အဲ့လိုသူတို့တွေနေပြုံနေမဟုတ်ဘဲနဲ့မွေးမတရားလည်းနေဖြစ်သွားတယ်သူနေတာအကြောင်းပြုပြီးတော့သူတို့တွေပါကျန်တဲ့သူတွေပါနေဖြစ်သွားတယ်အဲ့လိုနေပြင်းရင်းနဲ့တိုက်ပြီးသားအားလုံးဟာလည်းမမေ့မလျော့မပေါ့မဆတဲ့ပမာဒနဲ့
ငါတို့ဟာမမေ့မလျော့ခြင်းကိုပြီးပြီးတော့မိမိရောရောနေလို့မဖြစ်ဘူးဘယင်ကိုယ်တိုင်ကမမေ့မလျော့နေငါတို့လည်းမမေ့မလျော့နေကြကုန်ဆိုးဆိုပြီးတော့ဒီလိုနေမယ်လို့ဒီလိုအကြံဖြစ်ပြီးတော့ဒီလိုနေကြနေတယ်တဲ့မင်းကြီးမမေ့မလျော့ခြင်းကိုပြီး၍မမေ့မလျော့နေတော့တင်းဒီကောင်းမှနေတဲ့သူတွေနဲ့ဒီလိုအကြံဖြစ်ပြီးတော့အိုက်တိုက်နေကြနေတယ်ရွာမှာနေကြတဲ့သူတွေနဲ့အဲ့လိုအကြံဖြစ်ပြီးအဲ့လိုနေကြနေတယ်တဲ့ယုံမှဖြစ်နေတဲ့ယုံမှနေကြတဲ့သူတွေကလည်းမမေ့မလျော့ခြင်းကိုပြီးပြီးတော့မမေ့မလျော့နေမှဖြစ်မယ်ဆိုပြီးတော့နေကြနေတယ်ရထတိုင်းပြည်မှာနေတဲ့လူတွေအကုန်လုံးကလည်းမမေ့မလျော့ခြင်းကိုပြီးပြုပြီးတော့မမေ့မလျော့နေကြနေတယ်တဲ့မမေ့မလျော့ခြင်းကိုမှီ၍မမေ့မလျော့နေသောတင်းဤကိုသည်လုံးချုံစင်အပ်သည်စောင်းလျှောက်စင်အပ်သည်ဖြစ်လက်တန်တင်းကိုတင်းလည်းလုံးချုံမယ်ကိုမောင်မမိတ်တန်တွေအတွက်လည်းလုံးချုံမယ်ကိုဘုမတ်တွေအတွက်လည်းလုံးချုံမယ်ကိုနန်းတော်ကြီးအတွက်လည်းလုံးချုံမယ်နော်ကိုညီကုံအတွက်လည်းလုံးချုံမယ်ကိုရွာအတွက်လည်းလုံးချုံမယ်ကိုမြို့အတွက်လည်းလုံးချုံမယ်ကိုတိုင်းတန်ကန်အတွက်လည်းလုံးချုံမယ်ဘာနဲ့လုံးချုံထားမှာလဲဆိုရင်မမီးမလျော့ဘောပေါ်မစတဲ့အပမထားနဲ့ဒီပြီးတော့လုံးချုံအဲ့ဒါဆိုရင်ကိုရဲ့ဘာနာတိုက်တည်ပစ္စည်းဥစ္စာတွေအကုန်လုံးလည်းလုံးချုံသွားပြီဆိုပြီးတော့မြတ်စွာဘုရားဒီလိုမိအစစ်စစ်ရက်ကုန်သောစိစိတ်တို့ကိုတောင်းတသောသူသည်အဲ့လိုမမေ့မလျော့မပေါ်မစတဲ့အပမဒနဲ့ပြုရမယ်တဲ့ကုသိုလ်ကောင်းမှုလို့ဆိုတဲ့ပုံညာကိရိယာဝတ္ထုတွေကိုလည်းပြုပြီးတော့မမေ့မလျော့ခြင်းကိုပြုရမယ်အဲ့လိုလောက်တာကိုပညာရှိတွေချီးမွမ်းတယ်ဆိုပြီးတော့မြတ်စွာဘုရားရှင်ဒီလိုမိန့်ဦးမိန့်ပြီးတော့ဆက်ပြီးတော့မိန့်တာမမေ့မလျော့သောပညာရှိတွေအကျိုးနှစ်ပါးကိုသိယူထားနိုင်တယ်တဲ့ဘယ်အကျိုးနှစ်ပါးလဲဆိုရင်မျက်မှောက်ဘဝမှာခံစားရတဲ့အကျိုးတမလွန်ဘဝမှာခံစားရတဲ့ကောင်းကျိုးဆိုပြီးတော့အကျိုးနှစ်ပါးကိုရခြင်းရပါတယ်။အဲ့လိုရခြင်းကြောင့်ပညာရှိတဲ့သူတွေကပန္တိတာလို့သူဆိုကြတယ်ဆိုပြီးတော့ဘုရားရှင်ကတော့မြတ်ကြီးကကလျာဏမိတ်တာတို့ကိုဒီကောင်းချုပ်လိုက်တယ်နော်။ဆိုတော့အနည်းချုပ်နေချင်ပြောမယ်ဆိုရင်ကလျာဏမိတ်တာဝေကောင်းဆွေကောင်းဝေကောင်းဆွေကောင်းရှိဖို့အတွက်ကိုယ်ကိုယ်တိုင်မိတ်ဆွေကောင်းဖြစ်တာကိုလိုတယ်။ဝေကောင်းဆွေကောင်းလိုချင်တဲ့ဆိုရင်ကိုယ်ကိုယ်တိုင်းမိတ်ဆွေကောင်းဖြစ်ဖို့လိုတယ်ကိုယ်ကိုယ်တိုင်းမိတ်ဆွေကောင်းရှိဖို့အတွက်ဘယ်လိုလုပ်အောင်လဲဆိုရင်စိတ်ကောင်းစေတနာကောင်းနဲ့စိတ်စေတနာကောင်းကောင်းလေးနဲ့မေတ္တာတရားရှိထားပြီးတော့အပေါင်းအသင်းရောင်းရင်းဒီပေါ်မှာမိတ်ဆွေဒီပေါ်မှာဆက်ဆက်အဲ့ဒါဆိုရင်ကိုယ့်စီကိုမိတ်ကောင်းဆွေကောင်းပြီးရောက်လာနိုင်ပါလိမ့်စောစောကမိတ်ကောင်းဆွေကောင်းမိတ်ဆွေကောင်းဝင့်ဖြစ်တဲ့ပြီးကန်ချင်းနဲ့ကိုနေရှင်သာစီဝန်းဆောင်ရဲ့လုံမြတ်ချိုးစွာသစ္စာမှန်စီဝန်ကားတွေကျင့်လင်မိတ္တာဒါနဲ့တက်တဲ့တရားချင်းချင်းနော်ဘုရားရှင်ဘာဘုရားတိဥသောမိကောင်းဆွေကောင်းကြောင့်သင်တို့ဒီသောတာပန်တည်တာလေဘာဘုရားတိဥသောမိကောင်းဆွေကောင်းကြောင့်တခါတခါအနာကညာနာဖြစ်ကြတာဘာဘုရားတိဥသောမိကောင်းဆွေကောင်းနဲ့တွေ့လို့ဥတဲ့သူမှန်သမျှဥတတ်တဲ့ဒုက္ခလွတ်သွားတာနားတဲ့သူမှန်သမျှနားတဲ့ဒုက္ခလွတ်သွားတာတည်တတ်တဲ့သူမှန်သမျှတည်တဲ့ဒုက္ခလွတ်သွားတာဆွေရင်ရတဲ့သူမှန်သမျှဆွေရင်ချင်းဒုက္ခလွတ်သွားတာဘူးဆွေတတ်တဲ့သူမှန်သမျှဘူးဆွေရတဲ့ဒုက္ခလွတ်သွားတာနိဗ္ဗာန်ချမ်းသာတိရတယ်ပေါ့နိဗ္ဗာန်ချမ်းသာတိအောင်တောင်မှမိကောင်းစီကောင်းရှိတဲ့သူကအထောက်ပံ့ပြုအကျိုးပေးတယ်ဆိုရင်လောကီချမ်းသာတွေကြတော့အထူးကိုထောက်ပံ့ပြုအကျိုးပေးတယ်မိကောင်းစီကောင်းကြီးကြီးဤတော့အနန္တတရားမှာ50ရာခိုင်နှုန်းတော့လိုတယ်လို့လျှောက်တယ်မြတ်စွာဘုရားက50ရာခိုင်နှုန်းမဟုတ်ဘူးတရားခိုင်နှုန်းအပြည့်ကိုလိုတာအဲ့ဒါဆိုရင်မဲ့အကျင့်ပူကျင့်ပြီးသွားလိမ့်မယ်ဆိုကြပါစို့ဦးဇင်းတို့အကြောင်းကိုရောက်လာတယ်မိကောင်းဆွေကောင်းကြီးတို့နော်မိကောင်းဆွေကောင်းဆရာသမားကျေးဇူးတော်ရှင်မိုးကောင်းဆရာတော်ဘုရားကြီးတို့ကျေးဇူးတော်ရှင်ပေါ့တော်ဆရာတော်ဘုရားကြီးတို့အဲ့လိုမိကောင်းဆွေကောင်းဆရာသမားကောင်းနဲ့ပြုလို့ထီလို့ဖြစ်တာနော်ဆရာလေးတို့အခုလိုသင်ကန်းစီးဖြစ်တာအခုလိုတရားအထုတ်ဖြစ်တာမိကောင်းဆွေကောင်းကြီးတို့တော့ဦးဇင်းတို့နဲ့ဆုံလို့နော်အဲ့ဒါကြောင့်ခုလိုဖြစ်သွားတယ်ဟိုမှာယဟမကြီးတို့ကြည့်လို့ခိုင်းလို့ယဟမေရကြီးဖြစ်သွားတာမိကောင်းဆွေကောင်းကြီးဟူသောဦးစင်းနဲ့ကြည့်လို့ဒေါ်လာကြီးတို့လက်ပံကလေးမွေးလေးဆိုပြီးတော့လူလုံးမင်းစသည်ဒီလိုလုံးဖြစ်တာဒီကိုရောက်လာဖို့အတွက်ပထမဆုံးတော်ဟွာနဲ့အင်းရောက်တယ်ဆိုတာတော်ဝင်းနဲ့ချေတယ်တော်ဝင်းနဲ့ချေတယ်တော်ဝင်းနဲ့ချေတယ်ဘလူနဲ့ဆက်ဆက်ပြီးရောက်တာလဲဆိုတာယရနာရှန်တို့နဲ့ကိုရှန်တို့နဲ့ဆက်ဆက်ပြီးရောက်ကိုရှန်တို့ကလည်းဘလူနဲ့ဆက်ဆက်ပြီးရောက်တာလဲဆိုတာချုံလိုက်ရင်တော့ကိုယ့်ရဲ့စိတ်ကောင်းနှလုံးကောင်းမလားတကယ်ကြီးတရားဘလောက်ပဲကြောင်းသွားမယ်ဟိဘုံကြီးစီမယ်ဟိတရားရှင်မှုမယ်ဟိတရားအထုံးမယ်ဟိကုသိုလ်တွေလုပ်မယ်ဟိဘလောက်ကောင်းကိုယ့်ရဲ့စိတ်က
سي قاوني نه قوا باو متا بين نه سي سو سي يو نه باو ناي اجا ما باو جي باو جا كودو دا لو ا ملو جي باو قوا بيان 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 سا جي ما ا ميو جي باو قوا بيان بيان دي لو فيت ما نه بلو نه باو مي لو دا كو يي سي قاوني دي لو دا مي قاو سي قاوني باو مي لو سي باي دي تو تي يوت دا له دوي مي قاو سي قاوني باو مي لو كي قيسا قيسا اومي مو دي تو تي يوت دا له دوي مي قاو سي قاوني باو مي တရားတို့တရားမြတ်မှာအထုတေရောက်သွားတဲ့သူတွေမကောင်းစေကောင်းတဲ့ပေါင်းတွေပေါင်းပြီးဘယ်မကောင်းစေကောင်းလဲဆိုရင်အပြင်မကောင်းစေကောင်းဖြစ်တဲ့ကိုယ့်ရဲ့ကောင်းတဲ့စေအဲ့ဒီကောင်းတဲ့စေကလေးကိုလည်းဘာနဲ့ပုံပြီးတော့ပြစ်တယ်ပေးရမလဲတိဆောက်ပေးရမလဲဆိုရင်စောစောပျက်ရှင်အပမတ္တနေကုသိုလ်ကောင်းမှုတွေမမေ့တဲ့မမေ့မလျော့မပေါ့မစတဲ့အပမတ္တမမေ့ဆိုတာဘာလို့ပြောတာလဲတတိမလျော့ဆိုတာဘာလို့
မပေါ့စရာသမာဓိမဆစရာပညာတတိယဝရိယယသမာဓိယပညာယအဲ့ဒါနဲ့တကယ်ကျူးစားရင်ဒါကျူးစားဖို့အတွက်လည်းယုံကြည်ချက်ကရှိမှာယုံကြည်ချက်လည်းရှိဘူး၅ပါးခွာတတဘူဝရိယဘူတတိဘူသမာဓိဘူပညာဘူပို၅ပါးနဲ့ကျင့်ကြီးနေဖို့ဖြစ်တယ်ဘူဖြစ်တဲ့ဆိုတော့ဒီပြိဋ္ဌာန်တွေကိုနိုင်တဲ့ဘူကြီးပြောတာຍາກາກິນີດາກູໄນເສດແດ່ບໍ່ອີ່ສະເພກບໍ່ຜິດແດ່ມິຕົກບໍ່ບໍ່ເນົາແດ່ເອຍາກາກູໄນຖ້າດາກູໂຕວ່າຍາກາກູບໍ່ໄນເນາະແດ່ຍາກາອົ້ມເສດແດ່ຈາຈາຈາຍາກາດໍດາຜິດແດ່ດໍດາອິດາມິດສີຍະມະນາລົງໂຕແດ່ສີຜິດດີບູງາວ່າແດ່ກູວ່າຕະຖາບູແດ່ກູວ່າໄນນິນຖາມແດ່ວະຣິຍະຕະຣີທະມານີປິညာດີບູດີແດ່ດີອິດາມິດສີຍະສູແດ່ເລອອກເງາດີກູວ່າພີຖາມແດ່ໄນຖາມແດ່ສອຍດີອິດາມິດສີຍະສູແດ່ဒီလိုကောင်းပြီတက်လာနိုင်မှာမလားမတက်လာနိုင်ဘူးမနိုင်တော့အိတမစီယာထောင်းလာလိုက်ဝါနာလေးကထောင်းလာလိုက်ရှာကာလေးကထောင်းလာလိုက်ဘိုးဘွားထောင်းတော်တရားထောင်းတော်နော်ဒါကြောင့်မလို့အဲ့ဒီမကောင်းတဲ့ကြီးလေတာနိုင်တဲ့ဘိုးနော်ဘိုးငါးပါးအတိုင်းအကျင့်ဘိုးဖြစ်တယ်ဘိုးဆွဲတယ်လောကီတဲ့ဘိုးဆွဲတယ်စွဲလူဝေးချမိုင်အောင်မင်းလောကုတ္တရာလည်းဘိုးဆွဲတယ်ဘိုးဆွဲခြင်းတို့ဒီဘာငါးပါးအတိုင်းကျင့်ရမလဲဘူ၅ပါးဘူ၅ပါးကျင့်တဲ့ဘေကောင်းစေကောင်းဖြစ်ပါစေ။ကလျာဏမိတ်တာတို့ကိုယ့်ရဲ့စေကောင်းလေးနဲ့ပေါင်းတဲ့ဘေကောင်းစေကောင်းဖြစ်ပါစေ။အပြင်မိတ်ဆွေကောင်းတဲ့အတွင်းမိတ်ဆွေကောင်းဖြစ်တဲ့ကိုယ့်ရဲ့စေကောင်းလေးနဲ့မဖြစ်မနေပေါင်းရင်လောကီလည်းချမ်းသာတယ်လောကုတ္တရာလည်းချမ်းသာတယ်။အဲ့စေကောင်းလေးပုံပြီးတိုးတက်ဖို့အတွက်ဘာနဲ့ပေါင်းအောင်မလဲဆိုဘုရားရှင်ကအပမတာအလုံးသောတို့ကောင်းများအပမတာလို့ခေါ်တဲ့ဘေကောင်းစေကောင်းနဲ့နော်ကိုယ့်ရဲ့ကောင်းတဲ့စိတ်ကောင်းလေးနဲ့ပေါင်းကြသဖြင့်လောကီနဲ့ချမ်းသာလောကုတ္တရာလည်းချမ်းသာပြီးတော့တိလဖြင့်ဖြူစင်သောကိုယ်သမာဓိဖြင့်ကြည်သောစိတ်ပညာဖြင့်စင်ကြင်နိုင်သောအသိဉာဏ်ဤရပြီးတော့ဒီဘဝဒီယောဒီခန္ဓာနဲ့တရားတို့သိပြီးရင်အမြဲရရှိနိုင်တဲ့သူတော်ကောင်းတွေဖြစ်နိုင်ကြပါစေကုန်သတည်းကမေတ္တာဝဆောင်ရေးဆိုရအောင်ဆိုသတ္တလောကတလူနှံမြမာတွင်ညဖယားဤတရားစစ်တွင်ရှုသင်လင်းစွာခြင်းအပူစီအိဗန်နံစံမြတ်နိုင်ပါစေလောဘဒေါသမောဟခြင်းဝင်ဤမိသောမှာကြီးမားသလေနိဗ္ဗာန်ရောက်ကြောင်းသရောကောင်းတရားတွေနိဗ္ဗာန်ရောက်ကြောင်းသရောကောင်းတရားတွေကဗ္ဗတိတံမြသုံးပါနိုင်ပါစေကုမေကဇဝိဝိဇ္ဇဝါသူမကယံတုပါဏိနောဝိကင်းသာဟံဝိဝိဇ္ဇဝါဥဇုံသူမကကောပဝိပါဏိနောမြလသောသောတ္တဝါပေါင်းစွာသောအလုံးစုံလျာဏပရိဒါပေါင်းသရောကောင်းတို့သည်ကုံမေကံနိဗ္ဗာန်ရောက်ကြောင်းဒီကောင်းမဟုတ်တဲ့ဝိကံလကောင်းလည်းဉာဏ်လည်းယုံလည်းဆိုခြင်းဆိုကြီးတကောဝိဝိဇ္ဇတဝါဆောင်ရှားဖြစ်ခြင်း၍သူမေကံနိဗ္ဗာန်ရောက်ကြောင်းဒီကောင်းဖြစ်တဲ့မကင်ရှိတံခီးမှန်ကိုဥဆုံးဖြောင်းဖြောင်းမမှန်ရန်တို့လိုက်သွားနိုင်ကြပါစေကုံတတိအဟံဤတကားဖြစ်တော်တရားဟောစဉ်ယအကစီယောလာမသမောက်ကျွန်တော်ဒီလည်းပဲကုံမေကံနိဗ္ဗာန်ရောက်ကြောင်းဒီကောင်းမဟုတ်တဲ့
วิญญาณกองนั้นยังนั่งอยู่ในโซจิโซจิเดียวกับวิเวสเดวะสังชาเปจิวิตุเมกะนิพพานยาวจ้องที่กองจิตเดมเกินสิทธิ์ขีมังกุอุโสพยองมามาตุเมกะโกอารมณ์ดีอันนั้นประดับบังตรากองดูโกนิพพานยาวจ้องที่กองโกกองมโหสถผู้ทรงปิณายุติยาหัวเนียงยาสุสุมาดีเดือดเสกุเรงาเล นิพพานยาวจ้องที่กองโกกองสวรรค์ไล่ตัวในเดบโกดีปวีปวียะกองสวรรค์ไม่ดีพี่ยาวาสีกองเดดีแกอารมณ์ปีกยังกว่ากุศลเดียร์จะมาชนะจิตเราที่อารมณ์ดีดีเนี่ยจะมาสิ